Great warrior people in the strong people lure. Benyama tamayame, winyene pe matamayame. Tidra sa shang chin shiyame, su tang chin shiyame, nokbaro lila chin, nokbaro na tang chin ti shiyame. Chima pong man ni, chima pyong pyong ni ni la, chima ay yang, chima Bible study to go low da. Chima sakate, kuro timi mo tong lo mo yao no, timi mo sakalo mo yao no. Chima mayao, winyene yama chima chiang ke do mo pichin. Chima fashion ni update mo pichin mo pichin, chima winyene ya update do pichin. မိတ်ဆွေတင်းကိုတင်တဲ့ channel slow ပါတေးတရာတဲ့မှာတင်း fashion နဲ့ update မဖြစ်တာဝိညာဉ်ရမှာ update ဖြစ်ဖို့လိုတယ်မိတ်ဆွေ Papilule tira tira giant killer people lure. Tira taya metria tama lumo media lumiore lana songshi lure. Aji lumiore tamau tira telau ne mia miare lure tim piobo te winya matama bo luate. Hallelujah. Great warrior people luate pide. Cuma apa biasa te winya type boy winya winya ya matin shock people luate. When you need to connect people, Lord, when you need to sing people, when you need to pull up people, Lord, you know when you type what in type people, then when you type what my army need, maybe my team army will be sincere. When you type what type people, Lord, Hallelujah. The time you have, when you need to throw, when you type what we need, my friend, then you have to do it. You know, any little time you have, get down there, meet the little to type the come, meet the little people. တမောက်ပြတဲလုံးတဲ့အပြများတဲ့လူတွေဒီလူတွေကစားကောင်းတောက်ကောင်းစားပြီးခန္ဓာကိုယ်ကလူဘူးလို့ကြီးကြီးတယ်သူတို့မှာပစ္စည်းဆုံးရှိရင်လမ်းနဲ့ဆုံးရှိတယ်လူများရှိတယ်အကုန်ရှိတယ်ဒီဘက်ကတုံးရပါမရှိဘူးပိန်ညောင်းတော့မှရိုးပေါ်ရေးတင်ကျမတို့လိုပေါ့နော်အရိုးပေါ်ရေးတင်တယ်စဉ်းစားကြည့်ဒီမီဒီယာလူမျိုးတွေကနှိတ်ဆက်လုံးလို့ဂီးတောင်အစ်တရလူမျိုးတွေက ကောင်းကောင်းမစားရဘူးကောင်းကောင်းမနေရတော့သူတို့မှလက်နဲ့လက်မရှိဘူးစားရတယ်ဝဝစားရတာမဟုတ်အသက်ရှင်ုံတမဲစားရတယ်လို့ခုစစ်တိုက်တော့မှာမကြခင်ဒါကြောင့်ဝိညာဉ်ကြီးကမအားကြီးဖို့လိုအပ်တယ်အတူတူရပါလို့လေဖျားစကားတိုင်းပဲသူတို့သွားပြီးစစ်တိုက်တဲ့ခါမှာသူတို့ယူသွားတဲ့လက်နဲ့တည်းကဘာတဲ့အိုးရဲ့မီးရဲ့တဘိုးရဲ့ယူသွားတယ်ကြီးတောင်ကမှားတဲ့အတိုင်းအောက်ကလိုအားလုံးကတစ်ထက်ထဲလုပ်တယ်မ
ကြီးတော့ငါပြောရင်အောက်ကလူရအိုက်ဒီတုံးရငါလိုက်လို့ပို့လို့ရကျမတို့ကခေါင်းဆောင်ကပြောရင်တကူအောက်ကလူလောက်တာတကူအဲ့လိုဖြစ်လို့မရဘူးခေါင်းဆောင်ကပြောရင်ကျမတို့ကတက်ညီလက်ညီလိုက်လို့ပို့လို့ရကျမတို့ကအပေါ်မှာပြောရင်တမျိုးကျမတို့အောက်မှာပြန်တွေးပြီးစဉ်းစားပြီးလောက်ရတယ်မရဘူးဝိညာဉ်နဲ့ပဲမှာတည်အောင်မြင်ချင်းဝိညာဉ်ခေါင်းဆောင်တွေပြောတာတတိကြလိုက်လို့ ဒါတော့မဲဆိုရင်ဒါတတိကြလိုက်လို့ကျမတို့တခါကြာနေနေခြုံချင်းကိုအိုင်ဒီယာလည်းများနေတာကိုဖြစ်ချင်တာအများနေတာဖရာအတင်ဖြစ်ချင်တာလည်းလုပ်လို့ရဖရာမဟုတ်သူဖြစ်ချင်တာလည်းလုပ်လို့ရဖရာဖြစ်တယ်သင်ကအတူတူလိုက်လို့ပို့လို့ရတယ်ဖရာတင်ကိုပြောတဲ့နီးလာတိုင်းလည်းလုပ်လို့ရတယ်အဲ့ဒါဆိုရင်တော့တရားအောင်ပွဲခံရလိမ့်မယ်ဒီနေ့ကနောက်ဆုံးမှာဘာတွေ့ရဆိုဖရာခင်ရဲ့လူ300တို့ဒီသဘောမဟု
ဖျားရဲ့အလုံးလို့ချုံခံစားခြင်းတယ်ဒါကြောင့်ဒီမှာရှင့်ညီကိုမှာဖျားရဲ့အလုံးလို့ချုံခံစားခြင်းတယ်တဲ့ဖျားရဲ့နီးလန်းတိုင်းနေတော့ရမယ်တင့်ကိုတင်ပြောချောက်သွားလို့မရဘူးဖျားပြောတိုင်းလိုက်လို့ဖို့လိုတာဖြစ်တယ်